မင်္ဂလာပါဧပြီ6ရက်နေ့ညနေခင်း6နာရီအချိန်ထိနောက်ဆုံးရပြည်တွင်းသတင်းလေးကိုတင်ဆက်ပေးပါရမယ်ကျွန်တော်ကတော့စိုးသူအောင်ပါလှန်သာယာမြို့နယ်မှာရှိတဲ့စစ်ကောင်စီတပ်တွေအထိုင်ချထားတဲ့ဝါဝဝင်းဆောက်လုပ်ရေးဝင်းမှာမိုင်းဆွဲတိုက်ခိုက်ခံလိုက်ရပါတယ်တပ်ဖွဲ့ဝင်34ယောက်ဖမ်းဆီးခံရပြီး2ယောက်ကြာဆုံးတာကြောင့်တိုက်ခိုက်မှုတွေရန်နာထားရတယ်လို့ PSTF ပျောက်ကြားတပ်ဖွဲ့ကပြောပါတယ်ဝန်ကြီးချုပ်ဒေါက်တာဇော်မြင့်မောင်ကိုစွပ်စွဲထားတဲ့အဂတိမှုအတွက်အပိသက်အမိတ်ချမှတ်ပါရမယ်။နိုင်ငံတကာသတင်းတွေဘက်မှာတော့ရုရှားစစ်ဗိုလ်ချုပ်တွေကိုတဖြုတ်ဖြုတ်ချွေချခဲ့တဲ့ယူကရိန်းရဲ့လှုပ်ဝှက်ချက်ဆိုတဲ့သတင်းကိုလည်းတင်ဆက်ပေးဖို့ရွေးချယ်ထားပါရယ်။ရန်ကုန်တိုင်းဒေသကြီးလှိုင်သာယာမြို့နယ်မှာရှိတဲ့စစ်ကောင်စီတပ်တွေတပ်ဆွဲထားတဲ့ဝါဝဝင်းဆောက်လုပ်ရေးဝင်ကိုမိုင်းဆွဲတိုက်ခိုက်ကြောင်း MDRF ဖွဲ့ကသတင်းထုတ်ပြန်ပါရယ်။လှိုင်သာယာမြို့နယ်ရန်ကုန်ပသိမ်လမ်းမပေါ်စစ်ကောင်စီတပ်ဖွဲ့တွေတပ်ဆွဲထားတဲ့ဝါဝဝင်းဆောက်လုပ်ရေးဝင်ကိုဧပြီ6ရက်နေ့မနက် 9:51 မိနစ်မှာ၎င်းမနက် 6:13 မိနစ်မှာ၎င်းမိုင်းနှစ်ကြိမ်ဖောက်ခွဲခဲ့ကြောင်းသိရှိရပါတယ်။တော်လန်မျိုးဆက်ပုံကံရုံထွက်ဆောင်းပုံးနဲ့အညီစက္ကဆာနဲ့ပတ်သက်နေတဲ့လုပ်ငန်းတွေကဝန်ထမ်းတွေရုံထွက်ကြရတဲ့ဒကြံမန်းနတ်ဖို့ကောက်ခံနေတဲ့စက္ကဆာကိုတတိပေးတဲ့အနေနဲ့ယာယီစခန်းကင်းပုံတာဖောက်ခွဲတာဖြစ်တယ်လို့ MDRF ကသတင်းထုတ်ပြန်ထားပါတယ်။မိုင်းဆွဲတိုက်ခိုက်မှုကြောင့်စစ်သားအသေအပြောင်းနဲ့အထိအခိုက်စင်းကိုအတိမပြုတ်နိုင်ခဲ့ကြောင်း MDRF ကဆက်လက်ထုတ်ပြန်ထားပါတယ်ခင်ဗျ။ AOR တန်းဒီတာကြီးပသိမ်ခရိုင်အတွင်း2021ခုနှစ်မေလ5ရက်ကစလို့စစ်အုပ်စုကိုဖောက်ခွဲတိုက်ခိုက်မှုနဲ့စစ်ကောင်စီတပ်သတင်းပေးရှင်းလင်းလုပ်တဲ့စစ်စင်ရေးတွေမှာတပ်ဖွဲ့ဝင်34ယောက်ဖမ်းဆီးခံရပြီး2ယောက်ကြာဆုံးခဲ့ရတဲ့အတွက်တိုက်ခိုက်မှုတွေကိုခဏရန်နာထားကြောင်းပသိမ်ခရိုင်မြို့ပြပျောက်ကြားတပ်ဖွဲ့PSDF တာဝန်ရှိတဲ့သူကပြောပါရယ်ပသိမ်ခရိုင်အတွင်းသတင်းပေး၄ယောက်စစ်ကောင်စီတပ်သား၄ယောက်နဲ့ရဲတပ်သား၂ယောက်တို့ကိုရှင်းလင်းပြီးဘုံဖောက်ခွဲမှု73ကြိမ်စစ်အုပ်စုပိုင်းမိုင်းတဲတာဝါတိုင်း၄တိုင်ဘုံခွဲဖျက်ဆီးခဲ့တဲ့နောက်ပိုင်းပျောက်ကြားတပ်ဖွဲ့ဝင်တွေဖမ်းဆီးခံရကြောင်း၎င်းကအဆိုပါရယ်ကံကြီးတောက်ကညင်ငူကျွာထိပ်မှာမောင်းလာတဲ့စစ်ကားကိုဘုံပစ်တင်တဲ့မစ်ရှင်မှာစစ်ခွေး၄ယောက်သေတယ်ဒါပေမဲ့ကျွန်တော်တို့တပ်ဖွဲ့ဝင်၁ယောက်လည်းအဲ့ဒီမစ်ရှင်မှာကြာဆုံးခဲ့တယ်ပသိမ်ရေချောင်းရဲတပ်ဖွဲ့စခန်းကိုဝင်ပစ်တဲ့မစ်ရှင်မာတို့ကတော့ရဲနှစ်ယောက်တည်တယ်။အဲ့ဒီမစ်ရှင်မာကျွန်တော်တို့တပ်ဖွဲ့ဝင်တယောက်ထတ်ကြခဲ့တယ်။အဖမ်းခံရသူတွေနဲ့ကြာဆုံးသူတွေရှိတော့မစ်ရှင်တွေရန်နာထားရတာပါ။တပ်ဖွဲ့ဝင်အစ်စ်တွေနဲ့မကြခင်မှာကျွန်တော်တို့ပြန်စတော့မှာပါလို့၎င်းကဆိုပါတယ်။လက်ရှိတပ်ဖွဲ့ဝင်အစ်စ်တွေဖြည့်ဆည်းပြီးပြန်လည်ဖွဲ့စည်းနေပြီးတော့တပ်ဖွဲ့ရဲ့မူလရည်ရွယ်ချက်စီကံချက်အတိုင်းစစ်အုပ်စုပြုတ်ကြတဲ့အထိဆက်လက်တိုက်ခိုက်မယ်လို့ PSDF တာဝန်ရှိတဲ့သူကပြောပါတယ်ကျွန်တော်တို့ရဲ့တပ်ဖွဲ့ရဲ့လက်နက်ပစ္စည်းတွေကိုပသိမ်14ရက်ကမှာ2021ခုနှစ်ဒီဇင်ဘာ10ရက်နေ့ကစစ်သားတွေတင်သွားတယ်ပြီးတော့အခုနှစ်မတ်လပိုင်းမှာလဲထောက်ဖို့တာဝန်ခံတယောက်အဖမ်းခံရတယ်သူစီမှာလဲကျွန်တော်တို့ပစ္စည်းတွေပာသွားတာမနေဘူးအဖွဲ့ရဲ့ရန်ပုံငွေတော်တော်များများဆုံးရှုံးသွားတာကြောင့်မစ်ရှင်တွေလဲမလုံနိုင်သေးတာပါပါတယ်အဖမ်းခံရသူတွေနဲ့ကြာဆုံးသူတွေအတွက်ဆက်လက်တိုက်ခိုက်သွားမှာပါလို့၎င်းကဆက်လက်ပြောပါတယ်ဖမ်းဆီးမခံရတဲ့တပ်ဖွဲ့ဝင်တွေအတိအကျကတော့လွမြောက်နေမြေတွေမှာတိုက်ပွဲဝင်နေကြောင်းတပ်ဖွဲ့ပြန်လည်ဖွဲ့စည်းပြီးပြီဆိုရင်ပသိမ်ခရိုင်အတွင်းစစ်ကောင်စီတပ်တွေနဲ့လက်ပါစီတွေကိုတိုက်ခိုက်မှာဖြစ်ကြောင်း PSDF အဖွဲ့တာဝန်ခံကပြောဆိုခဲ့ပါတယ်ခင်ဗျမန္တလေးတိုင်းဝန်ကြီးချုပ်ဒေါက်တာဇော်မြင့်မောင်ကိုဆွဲဆိုထားတဲ့စီးပွားရေးလုပ်ငန်းရှင်မောင်ဝိတ်နဲ့ဦးရဲမြင့်တို့နှစ်ယောက်နဲ့ပတ်သက်တဲ့အဂတိမှုသုံးမှုအတွက်မေလအတွင်းအပိသက်အမိန့်ချဖို့ရှိတယ်လို့အိုးဘိုထောင်အတွင်းသတင်းရင်းမြစ်ကဧပြီ6ရက်နေ့မှာမျိုးစိမကိုပြောပါရယ်ဧပြီ5ရက်နေ့မှာယာကြီးအမှုအမှတ်608အမှုတို့အတွက်အိုးဘိုအချင်းထောင်အထူးတည်ထောင်တရားရုံးမှာစွပ်စွဲခံရသူဒေါက်တာဇော်မြင့်မောင်ကိုတနေ့ကုန်နေပါစစ်ချက်ရယူခဲ့ပါရယ်တရားသူကြီးကအမှုနဲ့ပတ်သက်လို့အပြစ်ရှိမရှိမေးမြန်ရာဝန်ကြီးချုပ်ကအပြစ်မရှိကြောင်းငြင်းဆိုခဲ့တယ်လို့ဆိုပါရယ်ယင်းအမှုသုံးမှုနဲ့ပတ်သက်လို့လာမယ့်ရုံးချိန်မှာစွပ်စွဲခံရသူဘက်ကတင်ပြထားတဲ့သက်သေတွေကိုဆက်လက်စစ်ဆေးမှာဖြစ်ပြီးသက်သေ10ယောက်ကိုတင်ပြထားတယ်လို့ဆိုပါတယ်။ယင်းသက်သေတွေကိုစစ်ဆေးပြီးပြီဆိုရင်နှစ်ဖက်ရှင်းနေတွေရှောက်လဲချက်ပေးပြီးတဲ့နောက်အပိသက်အမိတ်ချမှတ်ဖို့လည်းရှိနေပါတယ်။နောက်ရုံးချင်းကြရင်တရားခံပြသက်သေတွေကိုစစ်မယ်။ဒါပြီးရင်နှစ်ဖက်ရှောက်လဲချက်ပေးပြီးအမိတ်ချမယ်။မေလကုံလောက်အမိတ်ချနိုင်တယ်။တရားခံပြသက်သေ10ယောက်လောက်ပြထားတော့တရားကို2ယောက်လောက်စစ်နိုင်ပါတယ်လို့သတင်းအရင်းမြစ်ကရှင်းပြပါတယ်။ဧပြီ9ရက်နေ့မှာတော့ပြည်ဦးလွင်နဲ့ငင်းကြံမျိုးတို့မှာရှိတဲ့ NLD ရုံးခန်းစောက်လို့ဖို့မြင်းနေရာခြားထားမှုမှာ
အဂရိလိုက်စားတယ်လို့ဆိုကာစွပ်စွဲထားတဲ့ယာကြီးအမှုအမှတ်910အမှုအတွက်ဒေါက်တာဇော်မြင့်မောင်ကိုစစ်ဆေးဖို့ရှိနေပါတယ်အသက်80အရွယ်ဝန်ကြီးချုပ်ဒေါက်တာဇော်မြင့်မောင်ဟာသွေးကင်စာဝေဒနာခံစားနေရသူဖြစ်ပြီးအဂရိအမှု9မှုအပါအဝင်မဲမတမာပြုလုပ်တယ်ဆိုကာစွပ်စွဲထားတဲ့အမှု2မှုစုစုပေါင်း9မှုနဲ့တရားရင်ဆိုင်နေရတာလည်းဖြစ်ပါတယ်ခင်ဗျာဆက်လက်ပြီးတော့နိုင်ငံတကာသတင်းတွေဘက်ကိုလည်းသွားရအောင်ပါရုရှားစစ်ဗိုလ်ချုပ်တွေကိုတဖြုတ်ဖြုတ်ချွေချခဲ့တဲ့ယူကရိန်းရဲ့လှုပ်ဝှက်ချက်ဆိုတဲ့သတင်းကိုလည်းတင်ဆက်ပေးဖို့ရွေးချယ်ထားပါတယ်စစ်ပွဲကပြီးဆုံးကနေပြီဖြစ်ကြောင်းရုရှားကယူကရိန်းကိုကျူးကျော်တိုက်ခိုက်မှုစတင်ပြီး၄ရက်မြောက်နေ့မှာယာကော့ဗ်ရက်ဇန်ဆက်က၎င်းရဲ့တပ်တွေကိုအာမခံပြောကြားခဲ့ပါတယ်ဒီလိုပြောဆိုခဲ့မှုဟာလွန်ခဲ့တဲ့တလနီးပါးခန့်ကဖြစ်ပြီးမတ်လ25ရက်နေ့ခါဆန်မြို့နေတိုက်ပွဲတစ်ခုမှာတော့ရုရှားရဲ့49ဦးမြောက်တပ်ပေါင်းစုစစ်စင်ရေးကွက်ကဲရေးမှူးဗိုလ်ချုပ်ကြီးယာကော့ဗ်ရက်ဇန်ဆက်ကြာဆုံးသွားခဲ့ပါတယ်၎င်းဟာယူကရိန်းစစ်စင်ရေးအတွင်းတည်ဆုံခဲ့ရတဲ့9ယောက်မြောက်ရုရှားဗိုလ်ချုပ်ဖြစ်ကြောင်းယူကရိန်းအာဏာပိုင်တွေကပြောဆိုခဲ့ပြီးအနောက်နိုင်ငံတွေကအတည်ပြုခဲ့ပါတယ်ရုရှားဘက်ကတော့ဒါကိုအတည်မပြုခဲ့သလိုကြာဆုံးကိန်းဂဏန်းများကိုတီးခြားအတည်ပြုတာမျိုးလည်းမရှိခဲ့ပါဘူး။ဒါပေမဲ့နိုင်ငံရဲ့ထိတ်တန့်ဗိုလ်ချုပ်တွေဟာယူကရိန်းစစ်ပွဲအတွင်းမှာတာမန်ထက်များပြားတဲ့အရေးအတွက်ထိအောင်တည်ဆုံခဲ့ကြရပါတယ်။စစ်တပ်အများစုမှာဗိုလ်မှူးကြီးသို့မဟုတ်ဗိုလ်မှူးချုပ်ထက်ယာဒူးကြီးတဲ့အရာရှိတွေဟာများသောအားဖြင့်တက်ခွဲများနဲ့တက်မာများကဲ့သို့သောကြီးမားတဲ့ဖွဲ့စည်းမှုများကိုကုတ်ကဲကြပါတယ်။အမြောက်ဆန်နဲ့ဒုံးကြီးများလွတ်ရာအကွာအဝေးမှာနေရာယူလေးရှိတဲ့စစ်စင်ရေးကွက်ကဲမှုဌာနချုပ်ကြီးတွေဟာရှေ့တန်းစစ်မြေပြင်နဲ့အတော်ဝေးဝေးမှာတည်ရှိကြပြီးအဲ့ဒီကဗိုလ်ချုပ်တွေအတွက်ပုံမလုံးချုံတဲ့အနေအထားတစ်ခုလို့ပြောလို့ရပါတယ်။အမေရိကန်ဟာဗီယက်နမ်စစ်ပွဲမှာစစ်ဗိုလ်ချုပ်9ဦးကြာဆုံးခဲ့ရပေမဲ့အခုလိုမျိုးတရင်ဘက်အနေငယ်အတွင်းမဟုတ်ဘဲနှစ်ပေါင်း20ကြာစစ်ပွဲအတွင်းဖြစ်ပါတယ်။အများစုက၎င်းတို့လိုက်ပါလာတဲ့ရဲအင်များပြစ်ချခံခဲ့ရချိန်မှာတည်ဆုံခဲ့ရပါတယ်။လွန်ခဲ့တဲ့ဆယ်စုနှစ်နှစ်ခုအတွင်းကအာဖဂန်နစ္စတန်နဲ့အီရတ်စစ်ပွဲတွေမှာလည်းအမေရိကန်ဗိုလ်ချုပ်တဦးသာတည်ဆုံခဲ့ပြီးအာဖဂန်စစ်သားတဦးကပြစ်ဒဏ်ခဲ့တာဖြစ်ပါတယ်။ဖြစ်ချက်နှိုင်းယှဉ်ကြည့်ရင်တော့1989မှ89ခုနှစ်အတွင်းအာဖဂန်နစ္စတန်ကိုအလုံးရင်းနဲ့သိမ်းပိုက်ခဲ့စဉ်ကဆိုဗီယက်ယူနီယံဟာစစ်ပွဲပထမ6လအတွင်းဗိုလ်ချုပ်6ဦးခန့်သာဆုံးရှုံးခဲ့တယ်လို့ယူဆရပါတယ်။ဂျီရန်အရာရှိများရဲ့ဝေးကွာတဲ့ကာလအတွင်းကကြာဆုံးခဲ့ရမှုတွေနဲ့နှိုင်းယှဉ်ဖို့နှစ်ပေါင်း80နောက်ကြောင်းပြန်ကြည့်လဲဆိုဗီယက်ဟာဒုတိယကမ္ဘာစစ်အတွင်းဗိုလ်ချုပ်ကြီး235ဦးနေပါတိုက်ပွဲမှာကြာဆုံးခဲ့ကြောင်းအလက်ဇန်းဒါမက်စလော့ရဲ့ကြာဆုံးလေပြီးသောရုရှားစစ်ဗိုလ်ချုပ်များစာအုပ်မှာတွေ့ကြရပြီးအခြားနည်းနဲ့တည်ဆုံးသူဗိုလ်ချုပ်ကြီးအယောက်200ကျော်ဒီစည်းရဲမှာမပါဝင်ပါဘူးအဲ့ဒီနောက်ပိုင်းဂျာမနီရဲ့ကျူးကျော်တိုက်ခိုက်မှုကိုခံရတဲ့1940ခုနှစ်ဂျွန်လာကနေ1940နှစ်နိုဝင်ဘာလအထိဂျာမနီတပ်နေတော်ကစတာလင်ဂရက်ကိုဝန်းရံထားတဲ့အဆိုးဆုံးကာလအတွင်းမှာတောင်လက်ရှိနှုံထားခန့်ဖြစ်တဲ့တလလျင်ရုရှားဗိုလ်ချုပ်6ဦးအောက်သာတည်ဆုံးခဲ့ပါတယ်ဒီကနေ့တည်ဆုံးမှုမြင့်မားရခြင်းရဲ့အကြောင်းတွေထဲမှာတစ်ခုကတော့ရုရှားဟာ၎င်းရဲ့ထိုးစစ်ဆင်မှုအများအပြားကိုယူကရိန်းမြောက်ပိုင်းစီပြောင်းရွှေ့လာတဲ့အတွက်ဖြစ်ပါတယ်တင်ကားတွေဟာအမြောက်ပြစ်ကူမပါဘဲရှေ့ကိုမတက်နိုင်ဖြစ်ခဲ့ရခြင်းကခင်မီလက်နက်တွေပေါင်းစည်းထားတဲ့စစ်ပွဲကိုရုရှားတပ်တွေစွန့်ဆောင်နိုင်ခြင်းမရှိကြောင်းပြသနေပါတယ်စိတ်ဓာတ်ရေးဟာနှိမ်ပါပြီးထောက်ပံ့ပို့ဆောင်ရေးညံ့ပြင်းတဲ့အတွက်အသေးအပြောက်လည်းမြင့်တက်လာပါတယ်နောက်တစ်ခုကရုရှားဗိုလ်ချုပ်တွေရဲ့ဖက်နက်တွေထဲမှာရှင်တွေဝင်သွားပုံရပါတယ် Professional စစ်တပ်အများစုမှာပြန်တန်းဝင်မဟုတ်သောအရာရှိ NCOS လို့လူသိများတဲ့စစ်တပ်မှာနှိမ့်ရှေလာများတာဝန်ထမ်းဆောင်ခဲ့တဲ့အကြီးတန်းအရာရှိများဟာတပ်ဖွဲ့များကိုကြီးကြပ်ရပြီးတခါတရံစစ်ပွဲအတွင်းမှာအဖွဲ့ငယ်တွေကိုဦးဆောင်ရပါတယ် NCO တွေဟာ NATO ရဲ့ကြိုးရိုးဖြစ်တယ်လို့မာမေးအဖွဲ့ရဲ့အရာရှိတူကပြောဘူးပါတယ်ရုရှားစစ်တပ်မှာတော့ခေါင်းဆောင်မှုအလွှာနဲ့ရင်းမောင်းတန်းနိုင်တဲ့ NCO တွေမရှိပါဘူးဒါကြောင့်အကြီးတန်းအရာရှိကြီးတွေကိုပဲရှေ့လန်းထိ၎င်းတို့ကိုယ်တိုင်သွားပြီးအခြေအနေကိုကြီးကြပ်ဖို့နဲ့၎င်းရဲ့အောက်ကတပ်မှုတွေရဲ့လုပ်ပိုင်ခွင့်အတွက်တစိမ့်တုံးထုပေးဖို့စစ်လွတ်ခံရလိမ့်ရှိပါတယ်ဒါကစိုးတော့မစိုးပါဘူးတံမူကောင်တယောက်ဆိုတာရှေ့တန်းမြေပြင်ရဲ့အခြေအနေကိုသိဖို့လိုပါတယ်။ဆိုတာကဒီလိုစွန့်စားကန်းထွက်ရတဲ့ဗိုလ်ချုပ်တွေအတွက်လုံခြုံမှုမရှိတဲ့လုံခြုံရေးပါပဲ။ရုရှားတပ်ဖွဲ့တွေမှာခင်မီ SZ ကုတ်တွေနဲ့ဟွက်ထားတဲ့ရေဒီယိုတွေရှိပေမဲ့အကျင့်ပြတ်ခြားစားမှုကြောင့်လို့ဆိုရမလားမသိ
ये दो अलोन नेबा नेबों जा रहे लो बीड़ी शा ट्वीको म्योमिये इंस्टीट्यूट पे टोवें पिराउजो ये या इंस्टीट्यूट का तोंता बारे डेडो रशिया से दिरुहा कहुआ थारे रेडियो असा तामें मोबाइल फोन ने गुदा अतोंपियो ने जा बारे याले अभी लगानो ये सदो ए म्यागो जापिया हंडा नायो नामगा तीनिया रुगुबा इलेक्ट्रॉनिक सेवे दोम हो साइबर सेवे दो निपिन्या म्याने थाउलें तिशी नाय मारे रशिया हा लगाऊं को बाय सुबह निपिन्या गो नटाऊं सलीगो ने नाउ बाय डोंबेसी यूक्रेन टेम्या गो टाइकाई पो डो दोम जुगे बारे अकुरो लगाऊं नो चीन याशी जीरो पिम्मा ठाबो डो यूक्रेन ये म्याउ टपो रे ने स्नाइपर मारुगा दोम जु ने जा बारे नाउ नायगे नुगा निंसु ठाबे में लगाऊं नो ये थाउलें एजेंसी रे ने လက်နက်ကင်တပ်ဖွဲ့များကရုရှားတပ်တွေရဲ့ဒီနေရာကိုရှာဖွေဖို့ယူကရိန်းကိုအကူအညီပေးနေတာဖြစ်နိုင်ကြောင်းအချို့သောအတွင်းလူတွေကအကြံပြုကြပါတယ်။ CIA ဟာစနိုက်ပါသမားများအပါအဝင်ယူကရိန်းအရန်တပ်ဖွဲ့တွေကိုနှိမ့်ပေါင်းများစွာလေ့ကျင့်ပေးခဲ့ကြောင်းအမေရိကန်ထောက်လှမ်ရေးအရာရှိဟောင်းတို့ကယာဟူးနျူးစ်ဝက်ဘ်ဆိုက်ကိုပြောကြားခဲ့ပါတယ်။အခုစနိုက်ပါသမားတွေရဲ့ကြီးမားတဲ့အစွမ်းအစကိုမ
ပြင် ဘက်မှာ အမှတ်နေရာ အထူးရန်နေရာ တက်မှာမူ ပိုးကြီး Dennis Curilo သေဆုံးကြောင်း အခိုင်အမာ သတင်း ရခဲ့ပါတယ် ဒီလို အရာရှိတွေက ၎င်းတို့ တိုက်ခိုက်ရေး unit တွေရဲ့ အသေးစိတ် အချက်အလက်တွေကို သိရှိထားတဲ့အတွက် Russia စစ်တပ်ရဲ့ စစ်ရန်တရားကို ပြတ်ပြားစေဖို့ အရေးတကြီး တုတ်တင်ပြရမယ် ရင်ကောင်တွေ ဖြစ်ပါတယ် Russia တပ်ရင်းတွေ တက်မှတွေ အတွက် ကြီးကြီးမားမား ဆုံးရှုံးမှုက သူတို့ရဲ့ ဗိုလ်ချုပ်ကြီးတွေ ဆုံးရှုံးမှု ဖြစ်နိုင်တယ်လို့ London Kentech တို့မှ Rob Lee က မှတ်ချက်ချခဲ့ပါတယ် ဒီဆုံးရှုံးမှုတွေက အစားထိုးနိုင်ဖို့ တကယ်ကိုခက်ခဲပါတယ်လို့ သူကစက်ပြောပါတယ် မြစီမားရဲ့ သတင်းအစီအစဉ်ကို ဒီမှာခဏ ရန်နာကျင်ပါတယ် ကြည့်ရှုခဲ့ကြတဲ့ မိဘပြည်သူ သူချင်းစီကို ကျေးဇူးအထူးပဲ တင်ရှိပါတယ် ကျွန်တော်တို့ သတင်းရင်တွေအတူတူ ပြန်ဆောင်ကြပါဦးမယ်